โอเคကျွန်တော်တို့อ่ะဒီ dollar line เนี่ยပတ်သက်ပြီးတော့มาဝေါ်ဆိုကြီးစကားတွေอ่ะတော့ပြောလို့อ่ะမရเนาะအဲ့လိုပြောလို့မရတဲ့အတွက်ကြောင့်ကျွန်တော်တို့တချို့သောသူတွေကအတွေးခေါ်မတူပါเนาะအတွေးခေါ်မတူတဲ့သူတွေကတော့ဒါဝင်မလာတော့ကောင်းတယ်နည်းနည်းလေးစိတ်ဝင်စားတယ် dollar line ကိုနည်းနည်းစိတ်ဝင်စားတယ်ပုံကိုယ်တွေပဲဝင်လာဒါစကားအပြက်ပြောတာ dollar line ကိုစိတ်ဝင်စားတယ်ဆိုတဲ့သူတွေပဲဝင်လာအဲ့ဒါပဲเนาะရတယ်ဘာမှဖြစ်ဘူးเนาะအဲ့တော့ကိုရဲ့ရင်ထဲမှာပဲသဘောထားတချို့ကတည်ဆုံတဲ့သူတွေကသူတို့တည်ဆုံတဲ့သူတွေကတည်ဆုံကြတယ်တည်ဆုံတဲ့သူတွေကဘာစင်ကြီးစင်လဲမှမပြီးတော့တည်ဆုံတဲ့သူတွေကသူတို့ရဲ့တာဝန်သူတို့ကြည်သွားတယ်တချို့ကတော်လန်ယူတော်လန်ရင်းအကြောင်းပြောပြီးဆိုလို့ရှိရင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးစင်ကြီးတွေအမျိုးမျိုးလာပြီးကြတယ်နော်အဲ့တော့မြေပြင်အနေထားအကြောင်းအသိတဲ့အတိုင်းပဲနော်အဲ့တော့မြန်မာနိုင်ငံမှာဘာလဲဆိုလို့ရှိရင်နည်းနည်းလေးအာရုံလွဲလိုက်လို့ရှိရင်ပြည်သူလူထုကတော်တော်များများအဲ့ဒီနောက်ကိုလိုက်သွားကြတယ်မြန်မာနိုင်ငံမှာတော့တော်တော်လေးကိုတော်လိုင်းရင်းတို့ကဘလို့ပါဝင်ခဲ့တယ်လဲဘလို့ပုံစံနေနဲ့ပါဝင်ခဲ့တယ်ဘာအချက်လက်တွေနဲ့ပါဝင်ခဲ့တယ်လဲအခုတော်တော်များများကျွန်တော်တို့ဒီ social punishment လို့ကျွန်တော်တို့ဟိုကလုပ်ခဲ့တဲ့ against လုပ်ခဲ့တဲ့သူတွေကိုကျွန်တော်တို့ပြန်အားပေးနေတာကိုတွေ့ရတယ်တော့တော်တော်လေးကိုသူတို့အားသွားပေးကြတယ်နောက်အခုဒါနေကြီးဦးတို့ပါလို့ဆိုလို့ရှင်ဒါအားလုံးက against လုပ်ခဲ့ကြတာလीအခုနေကြီးဦးတို့ကတက်လာပြီနေကြီးဦးကသူတို့ရဲ့ Facebook account တွေပြန်ဖွင့်လာပြီအဲ့တော့အားလုံးကအဲ့လိုမျိုးတွေတဲမှာသွားပြီးတော့မှအာယုံကြီးကရောက်ကုန်အောင်အာနေကြီးဦးတဲ့ခမားတို့ပြောတော့ against လုပ်တယ်ဆိုဟင်နေကြီးဦးကိုအုံနောက်တဲမှာမရှိဘူးဆိုနေကြီးဦးကိုစန့်ကျင်ဘက်လောက်ပါတယ်ဆိုနေကြီးဦးကိုအုံနောက်တဲမှာနည်းနည်းလေးမှမထည့်ပါဘူးဆိုကဲအဲ့ဒီလူဒန်းစားတွေအားလုံးနေကြီးဦးဆိုလို့ရှင်အုံနောက်တဲမထည့်တော့ဘူးတဲ့နေကြီးဦးဆိုလို့ရှင်လုံးဝအုံနောက်တဲကနေမှဆွဲထုတ်လိုက်ပြီတဲ့အေးအဲ့ဒီမှာနေကြီးဦးသွားအပေးကြတယ်အများကြီးပဲအများကြီးပဲမြန်မာနိုင်ငံလှည့်စားမှုတော်တော်လေးညံတဲ့အနေအထားမျိုးတွေ့ရတယ်နေကြီးဦးအရင်မကြည့်ဘူးနေကြီးဦးရဲ့ cosmetic တွေအရင်မကြည့်ဘူးနေကြီးဦးရဲ့အလားပြင်တာတွေအရင်မကြည့်ဘူးခင်ဗျားတို့နေအလားပြင်တာမတွေ့ဘူးလားအလားပြင်တာမတွေ့ဘူးလားဟင်အဲ့တော့အဲ့လိုမျိုးဟာတွေကိုသွားပြီးတော့မှစိတ်ဝင်စားတဲ့သူကတတ်တတ်ရှိတယ်မြန်မာနိုင်ငံမှာအဲ့လိုမျိုးစိတ်ဝင်စားနေတဲ့လူတွေကတတ်တတ်ကိုရှိတယ်အဲ့တော့တွန်လိုင်းကြီးနဲ့ပတ်သက်ပြီးကျွန်တော်အကင်းပါပါเนาะအခုမြန်မာနိုင်ငံရဲ့အခြေအနေတွေကိုပြောပြမယ်မအားလာရဲ့ကောက်ကျစ်မှုနောက်တစ်ခုပြောပြမယ်เนาะမအားလာအရင်ကောက်ကျစ်တယ်မြန်မာနိုင်ငံမှာအခုရုပ်တရက်ဆိုသလိုကျွန်တော်တို့မီးတွေပြက်လာတယ်မီးတွေပြက်တာကသူယူတာယူပြတ်တာမဟုတ်ပဲနဲ့တော်တော်လေးကိုပြတ်သွားတယ်တော်တော်လေးကိုပါလဲပြတ်သွားတယ်သူတို့မီးပြတ်တဲ့ဆိုတဲ့အခြေအနေကကျွန်တော်ခင်ဗျားတို့ပြောပြီးသားမအားလားပျောက်တယ်ဒီကြားထဲမှာပျောက်တယ်ခါနာတဲ့သတင်းလွှဲလိုက်ကိုဗစ်ဖြစ်တဲ့သတင်းလွှဲလိုက်ကျွန်တော်ခင်ဗျားတို့ကိုပြောခဲ့ပြီးသားအကြမ်းမဆစ်ကောင်စီမဲအောင်လိုင်ဟာညီအောင်အစည်းဝေးလုပ်နေတယ်ခင်ဗျားတို့ပြောပြီးသားညီအောင်အစည်းဝေးသူလုပ်နေတယ်အဲ့ဒီမြေအောင်အစည်းအဝေးပေါ်မှာတရုတ်ကွန်မြူနတီဘက်ကလည်းပါတယ်ရုရှားဘက်ကလည်းပါပြီးသားပါပြီးသားအဲ့တော့သူတို့တွေကနေပြီးတော့မှဘလို့မျိုးအခုသူတို့အတွက်အရေးကြီးဆုံးသောအချိန်ဖြစ်တယ်အဲ့တော့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေကိုပြောမယ်အဲ့တော့သူတို့တွေဘက်ကအကြမ်းမ်းစစ်ကောင်စီတွေဘက်ကသတင်းမယောင်ရာစီလူလွှင့်နေတဲ့အရာတွေပေါ်မှာကျွန်တော်တို့ပြည်သူလူထုအားလုံးကအာယုံသွားမြောက်ပါတယ်မအားလားဒီအချိန်မှာဘာလုပ်နေရလို့ခင်ဗျားတို့ထင်နေတယ်ဒီရုရှားပူတင်နဲ့ပူပေါင်းပြီးတော့မှသူတို့အတူတကွသူတို့ရဲ့မိုင်းရဲဇလန်ကြီးကိုအဆုံးထိသွားနေတာမိုင်းရဲဇလန်ကြီးကိုအဆုံးထိသွားနေတာမိုင်းရဲဇလန်နော်မိုင်းရဲဇလန်ငါတို့အတူတူမိုက်ကြမယ်အတူတူပူတင်ရလဲဟိုဘက်မှာအတူတူလူတက်ကြမယ်အေးမင်းအောင်လာလဲငါတို့လည်းဒီမြန်မာနိုင်ငံမှာလူတက်မယ်သူတို့အတွက်ကပါလေသူတို့အတွက်ကပါလေနောက်ဆုံးမဲ့အခြေအနေမရှိဘူးအဲ့လူတက်ကြမယ်ဆိုပြီးသူတို့စီဝေးထိုင်ထားကြတယ်အဲ့အတွက်သူတို့ဘာလို့လဲသိလားငွေလိုတယ်အဲ့ဒီငွေလိုတယ်မြန်မာနိုင်ငံမှာအာဏာမသိမ်းကြတဲ့ဟိုကသူတို့တွေဒီငွေလိုမယ်ဆိုတာကိုသိတဲ့အတွက်ကြောင့်မလို့တည်တဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံမှာအစိုးလင်စွာကတည်းကဒီအကြမ်းမဆစ်ကောင်စီအဖွဲ့တွေကပတ်စံအတိချခဲ့ကြတာပတ်စံအတိချခဲ့ကြတာဒီလိုအာဏာသိမ်းမှုအတွက်ကိုအကြမ်းမဆစ်ကောင်စီဘက်ကစနစ်တကျနဲ့
nganin lolong tu gap yang senaga, nganin lolong no, tuaja ni, oh aku mah teni ni ome, aja masih kongsi dia dilomu tu joma bu pasapu, ni mah pido pidari anu go joma pasabi anak timu tu tu nganin seni dicap yang senhabida, phone line ni tu aja lah jume, anu punya atawan go le seni dicap tu biasa me, yosin kita atawan lah tu seni dicap tu biasa me, tu aku lolong habida, no? Aku, hari itu tu, cedelan ni dua lah. Pobiro masuwa le, kau cete jomah mule ku di acama sekarang siri baka pobiro malu lah. Terus aku tanya mida, terus le kawas seme di mayuesan le seni kawas seme terus tua jauh. Terus, tapi dia terus seni sekarang terus belajar. Pudinya lo, ngalai pasam siroki, ngaya tonai tongsi di lo alawi, ngapui. ไม่เอาอะไรไงตรงนี้ตรงเจดีย์ล้วนลาบีฮะปูเต้ขยามาปูเน่ขยามหัวมาตรงเจก้ากระเป๋าบังอาเล็บเช็คอะไรอย่างนี้สิหรอขยามาปูเน่ขยามลู่ตรงนี้หัวดีอาลงเจ้าตัวยามานายก็มาชาบีไหมขยามลู่อันนี้เดี๋ยวภาษาเนี่ยอาลงก็ยามานายก็มาชาบีไหมยามานายก็มาลีอาจารย์ภาษาเก่าสิ่งก้าปูเต้จะตัวภาษาชาบีนี่แหละฮาริชิเดโน ฉันรู้มาอ่านเนี่ยปูเต็มเสียตรงสิลูกเอเตะยารีอารมณ์ยามานายก็มาคุยดูชาวิชานี่ดูชาวิชานี่อาจารย์ไม่ใช่กองเสียยามานายก็มาพิจารณาดูกูดูดีในเสพปนในเสนีกูเลยตุสันนิจจาลูกทารีผู้บังวันสิไลเดผู้บังวันสิไลเดกบับบังกันลงว่าตัวคุณมาพิจารณาดีอาจารย์ไม่ใช่กองเสียคุณมาพิจารณาแต่ผู้บังวันสิพิจารณาทอลารีทอลารีตุ เลี้ยงชีวิตกิจสารีตัวกูจะเดินเลี้ยงเดี๋ยวเดินแล้วที่ยานีที่ยานีอารมณ์อารมณ์กับปูเต็งอัตวาปัตุเล่าทามิดาอาจารย์ไม่ใช่กองสิเอาไปเลยอ่ะก็เลยตัวปูบ้ามือมาตัวกับบ้าตัวเต็งไปผู้ตัวเล่าเนี่ยจ้าเชื่อมาไหมสมัยตัวกับปูกองจ้าไหมบอกไว้ตัวกับเล่าจ้าไหมสุดตัวเล่าทางจ้าเนาะแล้วคุณยามานายยามาอาจารย์ไม่ใช่กองสิจ้าที่เรื่องชาปูเต็งอัตองสิบามยามานายยามาคุยชา อาจจะมีดีก็ตามมันปงสัมผัสเนี่ยมาบุตามมันปงสัมผัสเจ็ดเด็ดหามอยู่มาเข้าบุมีอะไรเราที่เปียเสียเจ้าเลยไม่ใช่บุแต่แม่คุณยามานายก็มามีดีตัวรูปเช็ดชาลายได้สิเนาะเช็ดชาลายได้กี่สาลิเชตานี่ดีตัวอยู่ตายอยู่มาเข้าบ่าวมีอ๋อสี่ก็ตัวรูปเช็ดเด็ดมีเล็บเช็ดเด็ดสี่เล็บสี่จีลาเนี่ยหายสี่นี่บีเนาะสี่เล็บมาเลยสี่จีเล็บไปไหนเด็ดสี่นี่บีอาจจะอบีดูดูว่าอะไรกู เท่าเท่าไรบ้างที่อาจารย์มาสิกองสิ่งเก่าเจริญมาโมริกุเท่าเท่าจีบ้างตัวประกาศเท่าที่ไม่ไม่เวสันอ่ะสองที่ตัวนี้บีเลยฉะนั้นรูปยืดดูดูกันเลยตัวนั้นยี่กูสองที่สัตว์ตัวหัวตัวรูปอะไรตัวนั้นยี่กูปูบีอาศัยบ้างตัวนั้นยี่กูปูบีมาคิวใส่บ้างมาปูเต็งอ่ะหัวมาปูบีมาไม่เวสันจ้าเลยเลยยามานายก็มาชินเลยอาจารย์มาสิกองสิ่งอ่ะปูบีจูจ้าเลยเลยจูจ้าเลยเลยบ้างไป อ่ะยามานายงานดูยามานายงานได้ยังคือนั่นนายงานซาตัวเสตตงสิเราไปเนี่ยเลยอาจารย์ไม่ใช่กองเสียตัวตุกุนพามิดาผู้เดินยิ่งขมยามาปูเน่ขมยามาลุ่ยแต่เสตตงสิดีตัวมีมีเอาเจ้าดูยามานายงานมาชาบีเมย์เลยคุณยามานายงานดูยามานายงานได้ยังยามานายงานเยอาจารย์ไม่ใช่กองเสียจงเล่นแข่งอะไรเรื่อยเสตตงสิตัวกูเลยจงแข่งไปเนี่ยอ่ะยามานายงานเลยสิเชนี่ มูตี้อ่างเปียวเปียเลยแล้วมาตัวเนี่ยตี้อ่างเปียวเปียจ้ะเนาะตี้อ่างเปียวเปียจ้ะแต่ตอนนี้เนี่ยอะไรเฉลี่ยเดียวมาดิวกลางการน้าวกว่ากันกลางการน้าวกว่ากันเฉลี่ยเดียวตอนนี้เนี่ยก็มาดิวอะไรดีกว่าฉันรู้เรื่องอารมณ์ตัดดีท่าวะแล้วกลางการน้าวกว่ามาอาจารย์ไม่สิ่งก่อนสิ่งเย่เชี่ยวมาหมู่ปัสสาวะนิสเนตจานเนี่ยเล่าสาวมือเรื่องอารมณ์ก็ฉันรู้ปิดดูรู้กัน ตรีท่าวะคุณยามานายเงี้ยเลสีเฉียนี่อ่ะพาเลยดีละยามานายเงี้ยเลสีเฉียนี่อ่ะอาจารย์มาเสกเอาสีสีกับที่เรื่องชาปูเตียเสตตงเจดีวะยามานายก็มาดูชาตุชาเนี่ยเรื่องชาอีขมยามปูเนี่ยขมยามเขาเท่ามุดเวขมยามรู้อะไรงูจีเรื่องอารมณ์จันรุ่มยามานายก็มายามจันรุ่มยามานายก็มาจันรุ่มพี่บิชาไปเมื่อสุดคุณตุชาเนี่ยชาเนี่ยเล่าเนี่ย เราเรียกชาตุที่อาจารย์ไม่ใช่กองสิกูเกิดเรียกชาอย่างเลยคุณบ้ามาไม่เวียนสานิสานิตโล
อาจารย์มาสิกองเสียเลยมีมาในกันมาปูบีมาอยู่เสียเลยตัวอสงที่ตัวบิดาอสงที่อุตุมาอยู่เสียไหมอสงที่อุตวามะถ้าที่มาปูจ้าวันที่เอชลักษณ์กูจะรู้ที่ใครเท่าพี่ไปไหมที่เอชลักษณ์กูที่ใครเปลี่ยวไปไหมเนาะอารมณ์มีมาในกันมาอารมณ์อชินิชิวะตบาวาจะจ้าดีเนาะตบาวาจะจ้าดีมีมาในกันมาคือซีซีดีอิมาตาเนี่ยมาตัวอะไรกิสาลี ตัวไล่เนี่ยมาอาจารย์มาสิกองสิยาหรอตัวเอชอบีมามาเข้าปุ๊บตัวรีดีไม่เยี่ยมสัมบิโอซีเจดีไล่เนี่ยไม่ไล่เนี่ยไม่ไล่เนี่ยไม่ตัวมันมีนู่นเลยมั้ยตัวก็เลยที่รัสเซียเนี่ยปัตตาบิโรมาที่รัสเซียเนี่ยปัตตาบิตัวรีอ่ะผู้บังคับเนี่ยเป้าหมายสว่าจ้าเก็บแล้วรัสเซียก็คือที่ปูตินก็ทุกข์ปะปะเสสตัวรีดีเลยเสตตงเสียดีกว่าลูลาเลยข้ามาไอ้ที่ตงเสียดีอารมณ์กูชอบพูดว่าตัวกับยิมมาในกันอ่ะที่กันในกันทุกคนนี่เนี่ย
มาแต่ยาวนับยาวขวารัสเซียเลยยามารัสเซียพูดเองเลยยามาในกันมาแต่ยาวนับยาวขวายามาในกันก็ยามาในกันยังเลสิเอชินีกูพิมพ์ไม่สุรุ่งยามาในกันที่ไปยุ่งไปยุ่งไปยุ่งกูมีเนี่ยจวนเลยพี่นี่ตัวรัสเซียกูมีเนี่ยจวนเลยพี่นี่อะไรยามาในกันยังเลสิเอชินียามาในกันกูซีดีตันนี่เลยซีดีซีดีตันนี่เลยซีไอไอตันนี่เลยไอซีดีอาลงก็รัสเซียพูดเองเนี่ยเสร็จตรงสี่กูรัสเซียพูดเองเสร็จตรงสี่กูแท้ชาปีนี้อ่ะแต่ชัวร์ดีเจ้าอย่างนี้ดูเขาอย่างรู้มาจ้าเจนรู้สิ่งจอดว่าทำไมดีเจ้าที่อย่างนี้อาโลเขาอย่างรู้ตีมาเลยพี่ไหมมาตีรู้เลยไม่ยากเนาะถ้าดีเยี่ยมว่าเลยดีเช่นไรดีดีเยี่ยมว่าเลยเนาะเราไม่มาในงานยันเลสิเช่นนี้อะไรไปแต่ในปีนี้สลีกุลงอาลงอ่ะสิตรอนเลยทำไมอาลงปูบ้าไม่รู้มาดีจะไม่สิ่งของสิบกูมีอาสงตรอนมาด่าเลยพี่มาพี่บารอเลยมาหัวลุยเสียงมีมาในกามาเท้าเช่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 าจะไม่สิ่งของสิ่งไม่เยอะสามุลีกูตัววิตรุลงมาพี่บารจะสิ่งไหนเนาะลงมาตัวรูปจะสิ่งมุลีตัวรูปหัวลงมาดีจะมีอะไรดีกูเช่นจ้าละบ่มีมาในงานตัวมีมาในงานได้ยังต้องขากูอาจารย์มาสิกองสีเนี่ยอาจารย์พมูเลยขาเลยทวีดีอาจารย์มาสิกองสีกันนี่ประมาณตั้งเส้นรัสเซียปูตินเย่ลูกอันนี้เดี๋ยวเสตองเสียดีกว่าเลยยามาปีดูปีด้านนี้สีกันนี่ขวานี่เลยกาละอารมณ์ยามาปีดูปีด้านนี้ก็อาจารย์มาสิกองสีเนี่ยอาจารย์พมูเลยขาเลยรัสเซียปูตินเย่เสตองเสียดีกว่าเลยยามาปีดูปีด้านนี้เพื่อวิสันนี่อะไรกาละทำยามาในเงี้ยปีดูลูรูเย่เลยสิที่นี่อะไรไปรอไม่ลีมีมาในงานเจ้าพี่อะไรรอบียาไม่พี่บียาไม่ลีกูมีมาในงานกูมาหาด่าเล่าหนีเดียยาดีกูพี่บียาไม่ลีกูมีมาในงานมาหาด่าเล่าหนีเดียเจ้าดีอาพี่บียาไม่ลีกูมีมาในงานกูตุ้มยานในงานเยสเซตงเซอีทัวปาถ้าเรามีชาหนีเดียกิสารยาเราจะรู้พี่ว่ามาไปมาพี่รู้รอไม่ยาวเชี่ยวกะจะรู้มีมาในงานปูบิโรมาจัดเต็มไหมปูบิโรมาเข้มเข้มไหมปูบิโรมาอันยาจีว่าลามะพระพุทธดีอาจารย์แม่สิ่งของเสียอ่ะอะไรโยมานี่เรกาลามีว่าฉันเอาปีดูดูดูกะพี่ตาเนี่ยเราพี่ป่าอะไรเอาตีตีโบยจีบานเนาะถ้าดีเอ็มตันยจีบานเลยดีอาจารย์ที่อะไรกูถ้าอาชีพมีรอแต่ขาเลยจบยากทันเนาะตีตีจะจ้าเส้นซะซีซีเรเอ็มตันซีซีเรก้าเอ็มตันตั้งนานเลยสุดเลยยานี่อารมณ์ก้าจันโอรุรีอาลงที่ยามานายเงี้ยเฉินนี่รีอาลงอะไรทริทาวาเนาะยามานายเงี้ยเลสิเฉินนี่รีเนาะปีลูเซนตัวนายเงี้ยขันร้านเจเนอโรตัวลูโรไม่ยากขันร้านเจเนอตัวลูเซนเนาะสิบเจ็ดมันรวยวันเนาะสิบเจ็ดมันรวยวันเนสิบกูเต็นฮาวาจันโอรุรีอาลงเนาะสิบเจ็ดมันรวยวันเนสิบกูเต็นฮาวาเราประมาณตัวนายเงี้ยอาซูรีอาลงสุซีวาสู้ซีบีโตแล้วมาไม่สู้ซีเบนเนี่ยจันโอรุโตแล้วไม่สโลชินเนาะน้ากวยจ้าสวยบ่เนาะน้ากวยไปเลยจ้าสวยแล้วอาจารย์มาสิกาวสิไม่ใช่ความมาอาจารย์มาสิกาวสิกูวันวันโตแล้วอาจารย์มาดูดีอาลุงทุนหลังเกจ้าเฮสุบรามาแต่ไม่ใช่ความไรบ้าพี่ลูกชิ้นไอ้มาอาลุงอ่ะโตแล้วไม่ดูดีอาลุงปูบ้าไม่รู้มาอาจารย์มาสิกาวสิกูสนิทจ้าเนี่ยจันโอรุโตแล้วจ้าวอะไรสูบปูกองเลยไหมสู้ซีซีเนี่ยเนาะ
CC lolo ne. Kachin baka banyao tamale. Kayin baka banyao tamale. Kachin kayakin chin baba murakasha aloa banyao tamale. At the two jarole. Matwa bene la bachi de turiale shidem yamanagama manu. The two are the two are a deal a chini jarachima. The two are la No? Shango and Lure solution. A cook pagao rama and lay doani at we see. Pagao and lay doa jare. Shall doani that we see. No? တချို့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 တွေတော်လိုင်းကြီးတင်ငါတို့နဲ့မဆိုင်ပါဘူးဆိုပြီးတော့မှရန်ကုန်အယံပေါ်နေတဲ့အချက်လက်တွေအများကြီးတွေ့ရပါတယ်เนาะတော်တော်လေးကိုပေါ်ပါတယ်အဲ့တော့ရန်ကုန်မှာတော်လိုင်းကြီးမှာပါဝင်တဲ့တွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့တွေအားလုံးကလေဟိုဒီတိုင်းဆက်သွားလို့မရအောင်เนาะဒီတိုင်းဆက်သွားလို့ရှိရင်ကျွန်တော်တို့အားလုံးကဒီတက်ကိုခေတ်ဆက်နဲ့စိုးရဲမှာကျွန်တော်တို့သွားဖို့ပ
တော်မယိုင်းနေတာမယိုင်းမှုတွေထွားကြမှုတွေအင်မတန်ပြည့်နေနေတာဖြစ်တဲ့အတွက်ကြောင့်ဒါအားလုံးပေါ့နော်ဒီ NUG အစိုးရအနေနဲ့လည်းဒါမရှင်းခေါ်ပြီးတော့မှဒါမလုပ်သင့်တယ်လဲဘလို့လုပ်သင့်တယ်လဲဆိုတဲ့အရာတွေအားလုံးတစ်ကမ္ဘာလုံးကိုလည်းမရှင်းခေါ်လိုက်ပါ UN ကိုလည်းမရှင်းခေါ်လိုက်တော့စောင့်မနေနဲ့တော့နော်လုပ်သင့်လုပ်ထိုက်တဲ့ဟာတွေကိုကျွန်တော်တို့တွေအားလုံးကအတူတူကညီပြမအကုန်လုံးလုံးမရတော့မှမဟုတ်လို့ရှိရင်တော့ဒီအကြမ်းစစ်ကောင်စီကပူတင်ကမယိုင်းလေးလေသူလည်းမယိုင်းလေးလေပဲသူရဲ့မယိုင်းထွားချက်မှုကြီးတိုးလေးလေပဲနော်မြန်မာနိုင်ငံရဲ့အခြေအနေတွေကတော့ဒီနေ့မလ9ရက်နေ့မှာခင်ဦးမျိုးနေမှာတိန်တော်ရွာမှာ PDF အဖွဲ့ဝင် PDF တပ်ဖွဲ့ဝင်71ဦးနဲ့ပြည်သူ3ဦးကိုဒီတရားမဝင်အကြမ်းစစ်ကောင်စီကဖမ်းဆီးပြီးတပ်ဖြတ်ပြီးရွာအပြင်မှာအလောင်းတွေပစ်ထားခဲ့တယ်ဆိုတဲ့ဟာကျွန်တော်တို့သိရပါတယ်ခင်ဗျာအကြမ်းစစ်ကောင်စီစစ်တပ်တော်လည်းညိုင်းတပိတ်စစ်ကြောင်းညာတပိတ်ကိုလည်းဆက်လက်ပြီးတော့မှချီတက်ဆန္ဒပြတယ်ဆိုတဲ့အကြောင်းသိရတယ်လို့ဒါကျွန်တော်တို့ရောက်လို့မှာကတော့အတ္တမကိုသာရွေးချယ်ပါတဲ့သူအေးသွားလို့ရှိရင်ခွင့်မလို့ကြီးဆိုတဲ့ခေါင်းစဉ်တွေကိုကံပြောမှာဆက်အာနာရှင်တွန်လည်းတရင်ကိုဒါကျွန်တော်တို့ဆက်လက်ပြီးဆန့်ကျင်ကြတာကိုတွေ့ရပါတယ်လက်ဘရောင်းဒေတာမှာလည်းကျွန်တော်တို့ဒါဆက်အာနာရှင်ဆန့်ကျင်ဆန္ဒပြတဲ့တပိတ်တွေဆက်လက်ပြီးရှိပါတယ်မိုးရွာမှာလည်းဖက်စစ်စစ်ကောင်စီတွန်လည်းလက်ဘရောင်းတော်ပြည်သူများချီတက်ဆန္ဒပြမှုတပိတ်တွေဆက်လက်ပြီးအင်အားကောင်းပါတယ်မန္တလေးမှာလည်းတန်ခါသမကတပိတ်စစ်ကြောင့်ဆရာတော်ကြီးကိုရိုင်းဦးဆောင်ပြီးတော့မှအကြမ်းမတ်စစ်ကောင်စီတော်လည်းညာတပိတ်ကိုပြုလုပ်ပါတယ်။ရင်းမပြင်မှာလည်းတော်လည်းအခြေအနေကောင်းပါတယ်။ချောင်းကန်ကြီးကုန်းရွာမှာမဘာတာဖုန်ကြီးနန္ဒစာရဦးဆောင်တဲ့ပြူစောတိအဖွဲ့ဝင်ဝင်ရောက်တဲ့တိုက်ခိုက်ခံရပြီးစေဦးထက်မင်းတေဆုံးပါတယ်ခင်ဗျာ။ရန်ကုန်လှိုင်းတာယာရှိပီတာနဲ့တောင်မွေတို့မှာပေါ့နော်ဒီချက်ဖို့ယုံလုံချိုကြီးကိန်းနဲ့စစ်တပ်ထောက်ခံသူဆိုင်တချို့တိုက်ခိုက်ခံရပါတယ်။လိဂိကောတိုက်ပွဲတွေကတော့ပြန်လည်ဖြစ်ပွားတယ်စစ်ကောင်စီကရဟန်းရဲ့တုံးစီပြတိုက်ခိုက်တာတွေကိုပြုလုပ်တယ်လို့သိရပါတယ်ခင်ဗျာအလုံးစုံစီးပွားပိတ်ဆို့ရတောင်းဆိုမှုလှုပ်ရှားမှုတွေကမ်ပိန်းလူဦးရေ400ကျော်ခန့်ပူးပေါင်းပောင်းမှုတွေလည်းဒါဒီနေ့ပြုလုပ်ခဲ့ပါတယ်မြင့်ငယ်မှာပေါ့နော်ဒီအကြမ်းစစ်ကောင်စီစစ်တပ်ဘက်ကလက်နက်ကြီးနဲ့ချင်းချောက်ပြီးတော့ရက်ွက်တွေဖယ်ခိုင်းလို့ပြည်သူ800ကျော်အော်ဟစ်ငိုကြွေးပြီးတော့မှကိုယ့်ရင်ကိုယ်ဖျက်သိမ်းပြီးတော့မှရွှေ့ပြောင်းနေရတယ်လို့သိရပါတယ်ခင်ဗျာကျိုက်ထုမှာကင်းလဲနေတဲ့စစ်ကောင်စီကားကို KNN ကပူပေါင်းအဖွဲ့တိုက်ခတ်မှုစစ်သား9ဦးဒဏ်ရာပါတယ်။2ဦးဒဏ်ရာပြင်းထန်ပါတယ်။မြန်မာနိုင်ငံကတိုင်းပြည်ကိုပြက်သွားလောက်တဲ့အထိကိုဒီကောင်တွေရုံမာနေရနော်။မြန်မာနိုင်ငံရဲ့အခြေအနေကတချို့ကငါတို့အိမ်ကမပြုတ်ပဲပါဘူး။ငါတို့အိမ်မှာကတော့ထမင်းကလုံလုံလောက်လောက်စားရပါတယ်။ငါတို့မိသားစုကတော့အချိန်တိုင်းစေးစေးစုံစုံစားဖို့အရေးကြီးပါတယ်ဆိုပြီးတော့မှတော်လန်ကြီးကိုမျက်ကွယ်ပြုထားတဲ့မိသားစုတွေအများကြီးရှိပါတယ်။နော်အဲ့ဒါလေအခုတိုင်းပြည်ပြက်နေတယ်မြန်မာနိုင်ငံရဲ့တိုင်းပြည်ကပါလေပြက်နေတယ်မြန်မာနိုင်ငံရဲ့တိုင်းပြည်အခြေအနေကပြက်နေတယ်ဒီအကြမ်းဘာဖြစ်လို့ပြက်တာလဲဆိုလို့ရှိရင်တော့ဒီအကြမ်းမစစ်ကောင်စီတွေရဲ့အတင်းအဓမ္မအကြမ်းဖက်မှုကြောင့်ပဲပြည်သူပြည်သားတွေကလည်းလုံးဝကိုသူတို့ကိုလက်မခံဘူးအဆုံးထိသွားမဲ့ကိန်းကလည်းဝင်နေတယ်အဲ့ဒီအတိုင်းပဲထောက်လျှောက်သွားနေတယ်အားလုံးသတိထားပါမြန်မာနိုင်ငံရဲ့လက်ရှိအခြေအနေနော်မုံရထောင်မှာနိုင်ငံရေးအကျဉ်းသားများကိုလူမိုက်များနဲ့အာဏာပိုင်များကဝမ်းဝတ်ဖိနှိပ်တဲ့အခါမှာထောင်နေလဲစူပူမှုတွေဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်။မိုးကောင်းမြို့နယ်မှာစစ်ကောင်စီရင်ထဲကမိုင်းဆွဲခံရပါတယ်။တက်ချက်ကြီးနေမျိုးတူထက်တေးဆုံးပြီးကွန်တီ14တင်နာစင်တက်ချက်ကြီးစေးတူဦးလဲမိုင်းထိတေးတယ်လို့သိရပါတယ်ခင်ဗျာ။လက်ဘရောင်းဒေတာမှာရှိနေတဲ့တောင်သူတွေကတော့လေယာဉ်လုံးကြီးနဲ့ဖက်စစ်ဆန့်ကျင်ရေးတပိတ်တွေပြုလုပ်ပါတယ်။ချက်ထူမှာကင်းလဲနေတဲ့စစ်ကောင်စီစစ်ကားပြစ်ခတ်ခံရပါတယ်။တပ်ပွဲတွေဖြစ်တယ်လို့အများပြည်သူကတစီစစ်ကောင်စီဘက်ကပြစ်ခတ်တယ်လို့သိရပါတယ်ခင်ဗျာကလေးမျိုးနယ်မှာ395ရဲမြောက်တပိတ်စစ်ကြောင့်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဗျာရေစကြူမျိုးပါကတော့ကင်းပုံဝင်နေတဲ့စစ်တပ်ကရဲတအုပ်နဲ့ပြည်သူတို့ပြစ်တက်ခံရပြီးတော့မှကျွန်တော်ရဲတပ်သားပါဆိုတဲ့ပြောကြားချင်းကနေပြီးတော့မှပြစ်တက်ခံရခြင်းဖြစ်တယ်လို့သိရပါတယ်ခင်ဗျာ
ချင်းပြည်နယ်မှာကတော့ကျွန်တော်ဒီတပတ်အတွင်းမှာစစ်ကောင်စီတပ်သား80ကျော်တိုက်ဆုံတယ်လို့ချင်းတပ်ဖွဲ့မှရဲဘော်4ဦးကြာဆုံးတယ်လို့သိရပါတယ်ခင်ဗျာ breaking news တို့တော့တတ်ထားတာရှိတယ်အကြမ်းမဲ့စစ်ကောင်စီစစ်တပ်ကဝယ်ယူထားတဲ့ဒေါ်လာ204တန်းတန်ရုရှားလို့ SU-30SME စစ်တိုက်လေယာဉ်6စီးနေပြီးတော့ရောက်မယ်ဆိုတဲ့သတင်းတွေလည်းထွက်လာပါတယ်အဲ့တော့ဘလို့ပဲရောက်မြန်မာနိုင်ငံကိုဒီကောင်တွေဒီအကြမ်းမဲ့စစ်ကောင်စီတွေဒီရုရှားနဲ့ပူးပေါင်းပြီးတော့မှအဆိုးဆုံးတိုင်းပြည်ကိုမွေးပြကြသွားအောင်ဒီကောင်တွေပူပေါင်းချုပ်မှန်နေကြတာဖြစ်ပါတယ်ပူပေါင်းချုပ်မှန်နေကြတာဖြစ်တဲ့အတွက်ကြောင့်ပြည်သူများအဆအဆအယားယားကျွန်တော်တို့เนาะသတိဝိရိယလေးနဲ့ရှိပေးကြပါလို့เนาะဘာကြောင့်လဲဆိုမြန်မာနိုင်ငံမှာကဒီလိုမျိုးအကြမ်းဖက်သမားတွေနဲ့တွားနေတဲ့ကိစ္စဆိုတော့လေမြန်မာနိုင်ငံရဲ့နောင်ရည်အင်မတန်ကျွန်တော်တို့သတိဝိရိယကြီးစွာနဲ့ဖျက်ဆီးမှုအတွက်ဒါတိုက်တွန်းပါတယ်မလပထမအပတ်တွင်မှာပဲ KNP နဲ့တွင်မှာဖြစ်ပွားတဲ့တိုက်ပွဲတွေမှာဒီအကြမ်းစစ်ကောင်စီတွေဘက်ကစစ်သား43ဦးထပ်မံနေတိုက်ဆုံပြီး KNDF နှစ်ဦးကြာဆုံးပါတယ်ပြည်သူ10ဦးကိုစစ်ကောင်စီကတပ်ဖြတ်ပါတယ်ခင်ဗျာရင်းမပင်မှာဆင်ရနာရှင်ဖြုတ်ကြိုင်နန္ဒကင်းတပိတ်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ဆင်ရနာရှင်ချင်းမိုးရင်နဲ့စုအတက်မွေးဝမ်းကြောင်းကြောင်းအုပ်ကိုစော်မြက်လင်းနှိပ်ဆက်တပ်ဖြတ်ခံရပြီးတနစ်ပြည့်ရွှေပြည်တော်မှာပြုလုပ်ပါတယ်ခင်ဗျာဒါရီကတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့အခြေအနေတွေပဲဖြစ်ပါတယ်အဲ့တော့တချို့သောအကြောင်းအရာတွေကလူမှုကွန်ရက်ပေါ်မှာကျွန်တော်တို့သိအောင်တော့ပဲတင်မှာဖြစ်ပါတယ်တချို့သောအားတွေကိုကျွန်တော်တို့ပြန်ဖြတ်မှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တော်လန်ရေးကခန်းစားချက်နဲ့တော်လို့မရ။နောက်တော်လန်ရေးကခန်းစားချက်နဲ့တော်လို့မရဘူး။တော်လန်ရေးကိုကျွန်တော်တို့ခန်းစားချက်ကိုရှေ့တန်းကိုဦးစားပေးပြီးတော်လို့မရလို့ဖြစ်ပါတယ်။နောက်ဘာလို့လဲဆိုတော့ဒီဟာကျွန်တော်တို့ကရှေ့ခီးဆန်မဟာကဟုတ်ဖဲရက်ဒီဆိုတော့လေနော်။အဲ့ဒါလေအဲ့တော့ကြာဆုံးသွားတဲ့သူတွေကိုတိတာကတိတာပဲ။နော်ဒါပေမဲ့ကျွန်တော်တို့တွေအားလုံးကသူတို့တွေဒီသူတို့တာဝန်တွေကိုအကောင်းဆုံးချိန်မိုးစွာထမ်းဆောင်ခဲ့တယ်အကောင်းဆုံးမင်းမြုပ်စွာနဲ့သူတို့ဒီအစွဲလုံးလောင်ဝရိယနဲ့လုပ်ခဲ့တယ်အဲ့ဒီအရာတွေအားလုံးကိုကျွန်တော်တို့ကသတိထားပါနော်အဲ့တော့တော်လန်ကြီးမှာအားလုံးကကြာရနေရကနေပါဝင်ကြပါဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့ဒီအဲကြားပြီနဲ့ကင်းနီပြီနဲ့ပတ်သက်ပြီးကြားရတဲ့သတင်းလေးတွေကနော်စိတ်တော်မကောင်းနော်အဲအဲ့ဒါလေးတွေသတိထားပါအဲ့တော့တချို့တွေကတော့အချမ်းမက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့လူတွေကတော့ကျွန်တော်တို့ပြောကြလိမ့်မယ်ဒါပေမဲ့ခင်ဗျားတို့တွေဒီကြံခဲ့ပြီအထွေးခေါ်ပိုင်းဆိုင်ရာမှာຫນွေဦးတော်လန်ကြီးကိုပာဝင်ကြတဲ့လူငယ်တွေကရှိပြီးပါတယ်အထွေးခေါ်ပိုင်းဆိုင်ရာစကားအပြောဆိုပိုင်းဆိုင်ရာမှာလက်တွေ့ဆံမှုနဲ့ဦးဆောင်နေတာကຫນွေဦးတော်လန်ကြီးမှာရှိနေတဲ့လူငယ်တွေကလက်တွေ့ဆံမှုနဲ့ဦးဆောင်နိုင်ပါတယ်အဲ့တော့အခုတော်လန်ကြီးမှာကြာဆုံးသွားကြတဲ့လူငယ်တွေအတွက်ကတော့အာဇာနည်အနေနဲ့အားလုံးကဂုဏ်ပြုကြတာဖြစ်ပါတယ်။ဒါပေမဲ့ຫນွေဦးတော်လည်းအိမ်မှာပေါင်နေကြတဲ့သူတွေအားလုံးကတော့စိတ်တက်ရည်ရမှာကြဆင်းသွားတဲ့သူတယောက်မှမရှိပါဘူး။နော်။ဘယ်သူမှလည်းမကြဆင်းပါဘူး။နော်။အဲပြောချင်တာဘာလို့အစင်တန်းမတူဘူးခင်ဗျားတို့အကြမ်းမက်စစ်ကောင်စီရဲ့လက်အောက်မှာမွေးထားတဲ့ကောင်တွေနဲ့အတွေးခေါ်လည်းမတူဘူးအစင်တန်းလည်းမတူဘူးအယူဝါဒလည်းမတူဘူး။နောက်ဆုံးပြောရမယ်ဆိုလို့ရှိရင်တော့နော်။အဲတိုင်းပြည်ချစ်တဲ့စိတ်တွေလည်းမတူဘူး။နောက်ပါမှဒီတော်လည်းယူပေါင်ဝင်ကြတဲ့လူတွေအလုံးကသူတို့ကိုသူတို့ရဲ့ခံစားချက်တွေသူတို့ရဲ့ယက်တိချက်တွေဆိုတာသူတို့တိတတ်လုံးသူတို့တိအခွန်ဆောင်ခင်ကြတာဒီဒေါ်လာကြီးမှာပေါင်ကြတဲ့သူတွေအားလုံးကရေခလည်းဆောင်တယ်မိကလည်းဆောင်တယ်ရေခွန်တွေအားစားသူတို့တတ်လုံးဆောင်ခင်ကြတဲ့သူတွေကြီးပဲမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့အောက်မှာရှိနေတဲ့ကောင်တွေမင်းတို့လိုမျိုးရေ free မီး free နဲ့နေခဲ့တဲ့သူတွေတယောက်မှမဟုတ်ဘူးမြန်မာနိုင်ငံသားဖြစ်ပြီးမြန်မာနိုင်ငံပေါ်မှာအခွန်ပေးရမယ်ဆိုတဲ့အသိစိတ်တက်နဲ့သူတို့တွေဒီအခွန်ဆောင်ခဲ့တာမင်းတို့အကြမ်းမက်စစ်ကောင်စီရဲ့အောက်ကကောင်နေအားလုံးအခွန်သာပေးကြည့်ဆိုလို့ရှိရင်တော့မင်းတို့ကိုယ်တိုင်အကြမ်းမက်စစ်ကောင်စီကိုထားတိုက်လိမ့်မယ်ပြန်အကြမ်းဖက်ကြလိမ့်မယ်ဟုတ်ပြီလားပြဿနာတစ်ခုဖြစ်လို့ရှိရင်နှစ်ဖက်ကြည့်ပါလူဒီမှာညလုံးနှလုံးတွေ့ပါတယ်မလားညလုံးနှလုံးပါလို့ရှိရင်မျက်စိနှစ်ဖက်ကြည့်ပါတစ်ဖက်ကမင်းတို့မျက်စိမင်းတို့အကြမ်းမက်စစ်ကောင်စီဘက်ကမျက်စိတွေကတော်တော်လေးများများကန်းတယ်ကွာကန်းတယ်မမြင်ကြဘူးဒီသူကကြတော့အမြဲတမ်းကိုသူတို့တွေဒီတက်လုံးအခွန်ဆောင်ခဲ့ကြတယ်အလုပ်တွေလုပ်ခဲ့ကြတယ်နော်အဲ့ဒါပြည်သူရဲ့အခြေအနေပဲမင်းတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကတော့ရုံမှပင်းရင်ရုံမှပင်းနဲ့ဆက်ပြီးတော့မင်းတို့ရုံမှနေကြတယ်โอเคဒီတိုက်ပွဲဒီအဆုံးထိဆက်သွားလိမ့်မယ်အဆုံးထိဆက်သွားလိမ့်မယ်အဲ့တော့ကျွန်တော်ရဲ့ live အောက်မှာခင်ဗျားတို့အကြမ်းမက်စစ်ကောင်စီဘက်ကကောင်းနေအားလုံးကလာဆဲလို့မရပါဘူးเนาะဆဲလို့မရဘူးဘာဖြစ်လို့လဲဆိုတော့အတွေးခေါ်မတူဘူးအယူဝါဒမတူဘူးအတိုင်းဝိုင်းမတူဘူးเนาะအတိုင်းဝိုင်းမတူဘူးအကြမ်းမက်စစ်ကောင်စီကိုမင်းတို့ကဇုံလုံးကန်းနေနဲ့သူတို့မင်းတို့ကယုံကြည်တာဒီຫນွေဦးတော်လိုင်းကြီးမှာပေါင်ဝင်ကြတဲ့လူငယ်တွေအားလုံးကအကြမ်းမက်စစ်ကောင်စီကိုမျက်စိမှိတ်ပြီးတော့မှ
Sông lông gai bất thứ mọi miệng chịu. Phải biết là nhà mà này gai nhất thao cháu anh hà kết thao cháu thì của chú nhìn tham gia. Mình nói cha mẹ sẽ cầu gì ao cá cầu này anh hòa đã đánh gì đâu chú sinh này giàu bảo của giàu. Mình nói là chú lý cha mẹ sẽ cầu anh mà đang biểu mà số lượng mình nói thì cô đang của cha mẹ sẽ cầu gì là ao cá này mình nói mà giống phải gì giàu giàu. Đi đâu cha rồi mình nói thì cả nhân sẽ để tập sẽ để mình nói lâu đấy. Menu kura, menu acama sikonsi, alma chini de goni, aloa. Menu kura, chum boaga, menu mayon toyo. Menu a chum tes as chum taku, menu a sure. Menu a chum a sigani. Chum a sigani. Acama sikonsi ye. Chirotio topiare duty. Acama sikonsi ye. A kind city. So long gani. Menu de mayon twanaja. Mayon twanaja. Menu a chum tesure. Aro menu ye. Tamu dalo. Minu tu mula lo, acam masa kau si gua cium kan dia kau ni alu minu cium ye buah ni mabe minu tua ma, tua ma, no, hobi lah, tua ma be, tapi dulu dulu kan lo, satai satai di nui udon lagi gua asal untuk tua ma mau bu, no, acam masa kau si bojo ni dia yari alu, na lewa no, ajau, zaman ni ye lesi cini, ajan tadi thawa, ajan tadi thawa, bahjau lesi rom, zaman ni ye lesi ni atah di. Acara masih kongsi gu, tu ye Rusia Putin tu bahasa tongsi ipam zaman yang macam ni dek kalah semua. Asal saya alam antri bolia cizu ane ni jawab alu, no terus di pegang mayuah sambu bersih balik. Tapi pi tu pi pi ne zaman yang macam ni soyo lah balik. Aduh cakap tua jen lah jen ni jen tanya pugi teri tanya jawab, bolia si jawab alu, no alu cakap mayuah siapa? Jiro pun sebi ayam.